အစပိုင်းတွင်တာကာတူတောင်ဥယျာဉ် Takatory Mountain Park ဝင်ပေါက်လမ်းညွှန်ပြနှင့်ကြီးမားသောကြောက်တုံးကြီးကိုပြသထားသည်အောက်ဘက်တွင်မိုရီသည်ကြောက်တုံးကြီးပေါ်သို့လက်ဖြင့်အာယူကတက်ရောက်နေသည်ကိုတွေ့ရသည်ဒီနေ့မှလည်းမိုရီဟာတောင်ကြီးကိုစူးစမ်းပြီးခက်ခဲစွာထက်တက်နေပြန်ပါတဲ့အတန်တွေပါထွက်ပြီးတက်နေရှာတာပါခြေထောက်ကပြန်လျှော်ထွက်သွားပြန်ပြီးနောက်တစ်ခါပြန်ကျသွားပြန်ပါတယ်သူ့ပါးစပ်ကရေရွတ်လိုက်ပါတယ်ဒါဘယ်နှခါတော့ရှိပြီလဲလက်တွေလည်းစုပ်ပြတ်နေပါပြီဒီလိုဟာမျိုးကိုငါတကယ်တက်နိုင်ပါမလားပိုပြီးမြင့်ပြီးရင်မြင့်လာတယ်လို့ပဲလို့တွေးနေပါတယ်ကျောင်းရဲ့ရုံးခန်းဘက်မှာလဲဆရာအိုနီရှီနဲ့မီယာမိုတိုတို့အငင်းပွားနေကြပါတယ်ဒီလိုပြိုင်ပွဲလိုအညံ့စားလုပ်မျိုးကိုတော့ကျွန်တော်လုံးဝမဝင်ဘူးလူငယ်ဆိုတာလူတိုင်းနဲ့အဆင်ပြေပြေနေပြီးနံပါတ်တက်ထားတာကိုဝစ်စင်ရုံနဲ့ပြီးသွားတာလို့ဆရာထင်လို့လားဆရာအိုနီရှီအခြားတောင်တက်သမားတွေရဲ့စွမ်းရည်တွေကိုဒေတွေ့ဖို့ကောင်းတဲ့အခွင့်အရေးတစ်ခုဖြစ်လာမှာပါစောစောစီးစီးနာမည်သာထည့်လိုက်စမ်းပါရုတ်တစီးရသူတို့စကားပြောနေတော့ဖုန်းဝင်လာပါတယ်ဆရာအိုနီရှီဖုန်းကင်လိုက်ပြီးဟုတ်ကဲ့ယိုကိုစုကမြောက်ပိုင်းအထက်တန်းကျောင်းပါဟမ်နားလဲပါပြီချက်ချင်းစစ်ဆေးကြည့်ပါမယ်အိုနီရှီစံပါရီဖြစ်နေတာလဲဆရာအိုနီရှီကအနီးနားကလူတစ်ယောက်ကသတင်းပို့လာတယ်ကျောင်းသားတွေကတယောက်ကကာတူတောင်ကိုတက်နေတယ်တဲ့မီယာမိုတိုကမဖြစ်နိုင်တာသူဖြစ်ပြန်လာလို့ရေရွတ်လိုက်ပါတယ်ဆရာအိုနီရှီကမီယာမိုတိုမင်းပါတီထားသေးလဲလို့မေးလိုက်ပါတယ်မီယာမိုတိုကမနေ့ညနေကအဲ့ဒီမိုရီဆိုတဲ့ကောင်ကကာတိုမှာတယောက်တည်းအလွတ်တက်ရင်ကျသွားတယ်ဆရာအိုနီရှီကလန့်သွားပါတယ်ဘာဆရာအိုနီရှီကအဲ့ဒါကိုတွေကိုအေစာကလေးပြောလေလို့អော်လိုက်ပါတယ်နောက်တစ်ဖက်မှာလဲမူရီဟာတောင်ကြီးကိုတက်နေတော့မှပဲဘာလို့ငါမတက်နိုင်ရတာလဲထိုစဉ်ဆရာအိုနီရှီရောက်လာပြီးမိုရီရဲ့လက်ကိုလမ်းကင်လိုက်ပါတယ်ဆရာကမိုရီရဲ့လက်တော့နှက်ဆုပ်ပြနေတာကိုတွေ့လိုက်ပါတယ်ဒီတိုင်းဆိုရင်တော့နောက်ကျသွားပြီထင်တယ်ဒီပုံစံမင်းတစ်သက်လုံးစူးစမ်းရင်တော့ဘယ်တော့မှတက်နိုင်မှာမဟုတ်ဘူးအကြောင်းရင်းကိုသိချင်ရင်ငါနဲ့လိုက်ခဲ့ပါမိုရီသည်အံ့ဩစွာဖြင့်ဆရာကိုကြည့်လိုက်ပြီးထို့နောက်ဘောဒရိုဟုရေးထားသောဆိုင်ရှိသို့ရောက်ရှိလာကြသည်ဆရာအိုနီရှီကဝင်ခဲ့ပါဆိုင်တွင်းသို့ရောက်ရှိလာကြပြီဆိုင်ပိုင်ရှင်ကအိုနီရှီဆန်ရောက်လာတာပဲဒီနေ့ဘာထူးလို့လဲအလုပ်ထုတ်ခံရလို့လာပြီးမိလိုက်ပါတယ်သူတို့နှစ်ယောက်ကတည်နေကြတဲ့ပုံပါပဲဆရာအိုနီရှီကဒီနေ့တော့အဲ့ဒီလိုမဟုတ်ပါဘူးဘာပဲဖြစ်ဖြစ်ဒီကောင်လေးကိုပစ္စည်းတချို့စမ်းဝတ်ခွင့်ပေးလို့ရမလားလို့ပါဆိုင်ပိုင်ရှင်ကတစ္ဆာလူတစ်လားလို့မေးလိုက်ပါတယ်ရပါတယ်ကိစ္စမရှိပါဘူးဆိုင်ပိုင်ရှင်ကမင်းဖက်နှက်ဆိုင်ကဘယ်လောက်လဲမိုရီကကြောင်တောင်လုံနေပြီဟို26နဲ့တဝက်ပါဆိုင်ပိုင်ရှင်ကဟုတ်လို့လားဒါဆိုရင်တိုင်းကြည့်ရအောင်ဆိုင်ပိုင်ရှင်ကရေလိုက်ပါတယ်ဟာဒီကောင်လေးကတော့လေတကယ်တော့24နဲ့တဝက်ပဲရှိတာမဟုတ်လားအမျိုးသားတွေကသူတို့ရဲ့လိန်ငါနဲ့ခြေထောက်ဆိုရင်ပိုကြီးတယ်လို့ပြောချင်ကြတာဓမ္မတာပဲလေမိုရီကဘာတွေဖြစ်နေတာလဲဆိုင်ပိုင်ရှင်ကဒီဟာတွေကိုစမ်းဝတ်ကြည့်ပါလားဆရာအိုနီရှီမင်းလက်ရှိစီးထားတဲ့ဂိမ်းဆွန် sneakers တွေနဲ့မြေပြင်ပေါ်မှာလမ်းလျှောက်လို့ရကောင်းရနိုင်မယ်ဒါပေမဲ့အဲ့ဒါတွေနဲ့ကြောက်တုံးတွေကိုဘလို့မှတက်လို့မရဘူးတောင်တက်ဖက်နဲ့ဈေးနှုန်းတက်ကိုကြည့်လိုက်ရာ73သူညမိုရီကတောင်တက်ဖက်နဲ့ကြောက်တုံးတက်ဖို့တီးတန့်သုံးတဲ့ဖက်နဲ့တွေဒီလိုဈေးကြီးတဲ့ဖက်နှက်တွေကိုဝယ်ဖို့ငါမှပတ်စံမရှိဘူးအလကားပါပဲဆိုင်ပိုင်ရှင်ရပါတယ်စမ်းဝတ်ကြည့်တာကအလကားပါပဲမင်းအတွက်ဆိုရင်တော့24နဲ့တဝက်ကအတိုးလျှော့အတိအကျဖြစ်မှာပါဆိုင်ပိုင်ရှင်ကတောင်တက်ဖက်နှက်ဆိုတာနာကျင်ရလောက်အောင်သေးငယ်နေမှမှန်ကန်တာပဲအဲ့ဒီလိုမှသာမင်းချီထောက်ရဲ့အစွမ်းစားတွေကကြောက်တုံးစီကိုအတိအကျတက်ရောက်သွားမှာဆရာအိုနီရှီကကဲအဲ့ဒီခံစားချက်ကိုတွားပြီးစမ်းကြည့်လိုက်တော့မိုရီဒီအံ့အားသင့်သွားပြီးတိတ်ဆိတ်နေသည်ဆိုင်ပိုင်ရှင်ကဒါကဘက်ဒိုရိုဘောဒိုရိုရဲ့စိတ်ကြိုက်ပြင်ဆင်ထားတဲ့အိမ်တွင်းနေရံပဲဒီလိုမျိုးရှိတဲ့တခုတည်းသောဆိုင်ကဒီဆိုင်ပါပဲဆရာအိုနီရှီကသွားတော့နောက်မဆုံးနဲ့တော့မိုရီဒီအိမ်တွင်းတောင်တက်နေရံစီတို့ချင့်ကပ်သွားသည်မိုရီကတောင်တက်ဖက်နှက်အစ်စ်ကိုစီးကအိမ်တွင်းနေရံတွင်ကြောက်တုံးများကိုစတင်တက်ချလိုက်ပါတယ်မိုရီခြေထောက်ကတောင်တက်ဖက်နှက်ဖြစ်ကြောက်တုံးကိုအတိအကျဖိကတ်ထားတာကိုခံစားမိလိုက်ပါတယ်မိုရီဒီအံ့အားသင့်လျက်နှင့်အာယုံဆိုင်ကနေရံပေါ်တွင်ဆက်လက်တက်နေသည်မိုရီကအရန်ပေါ်ပါနေတာပဲလို့တွေးမိလိုက်ပါတယ်ဆရာအိုနီရှီကဘလို့နေလဲရတာပူလွယ်သွားတယ်လို့ခံစားရလားမင်းရဲ့ခြေထောက်နဲ့ကိုလေးချိန်ကိုခိုင်မာစွာထောက်ပံ့ထားနိုင်တော့လက်တွေအတွက်အများကြီးပူတက်တာသွားတာပေါ့မိုရီရရွတ်လိုက်မိပါတယ်မှန်တာပဲဒီလိုဖက်နှက်မျိုးသာရှိမယ်ဆိုရင်အစောနာကတောင်ကြီးမျိုးကိုတော့မှတဟုန်ထိုးပြေးတက်သွားနိုင်လိမ့်မယ်ဆရာအိုနီရှီကဟိတ်မင်းအမြင့်ကြီးတက်သွားရင်အန်ရများတယ်လို့တားနေရပါတယ်ရုတ်တရက်ဆရာအိုနီရှီကမင်းဓာရီကိုလိုချင်လားလို့မေးလိုက်ပါတယ်မိုရီကြောင်သွားပါတယ်ဆရာအိုနီရှီမင်းလိုချင်ရင်ငါဖက်နှက်တွေကိုမင်းပေးမယ်မိုရီကဟင်းဆရာအိုနီရှီကဒါပေမဲ့ပြန်အနေနဲ့ပြန်ပွဲတစ်ခုကိုဝင်ပြန်ရမယ်ဆရာအိုနီရှီကဆက်လက်ပြပါတယ်တစ်ပတ်အတွင်းအိမ်တွင်းတောင်တက်ပြန်ပွဲတစ်ခုရှိတယ်အဲ့ဒီထဲမှာဝင်ပြန်ပါဆရာအိုနီရှီကမင်းကတောင်တွေကိုချစ်မြတ်နိုးနေပြီဖြစ်တယ်မင်းအခုတော့နောက်ဆုတ်လို့မရတော့ဘူးမိုရီကကြောင်ပြီးကြည့်နေပါတယ်ဒီနေရာမှာပဲ chapter 3ကအဆုံးသတ်သွားပါနောက်ထပ် chapter ကိုဆက်လက်ကြည့်ချင်သေးရင် subscribe လေးလုပ်ပေးခဲ့ဖို့တောင်းဆိုချင်ပါတယ်ဒါမှလည်းကျွန်တော်ဆက်တင်ပေးဖို့အင်အားရရလာမှာပါအားလုံးပဲကျေးဇူးတင်ပါတယ်